We could be in the food, baby, I will do you anywhere. As long as you love me, you'll never be homeless. Today, I'm automatic so red, album, DVD, fascism, no? ထွက်လာပါတယ်တနင်္ဂနွေလုံးအမှုဖြတ်ချလိုက်ပါပြီအဲ့ဒါနဲ့အတူတူညကုန်မှာရှိတဲ့အမှုရဲ့သက်သက်ဂျပန်လေးနဲ့အတူတူအမှုတကုန်းစံတဲ့အပြင်အေရီယာမှာပေါ့ပရိုမိုးရှင်းပွဲလေးလုပ်ပြီးတော့မှာသူတို့နဲ့တူဆုံးဖြတ်ပြပြီးတော့အဲဘယ်လိုနေရပေါ့ဟုတ်ကဲ့အញ្ញောင်းပြောတယ်ဘာလို့လဲဆိုတော့အမှုအချက်ချက်ဂျပန်လေးနေစားတိုးလာတာအမှုမြင်ရတယ်ပြီးရင်မနေ့ကမင်းပေးရဲ့ချက်တော်ကပရိုမို
ံအများကြီးစိုးစားသွားဖို့လိုပါတယ်။ပြီးတော့အမုံမှာအခက်ခဲတွေရှိခဲ့တော့မှစိတ်ကြောက်တာမလိုဘူး။အမုံအားပေးနေတဲ့ပြည်သက်တွေရှိတယ်ပေါ့နော်။အိုက်စိတ်လေးအမုံဖြစ်ပေါ်လာပါတယ်ရှင်။ဟုတ်Everything everything happens for a reason. Yeah, yeah, yeah.DVD ထွက်လာတာပေါ့နော် Automatic ကတော့မင်းပေးတဲ့ချစ်ပြီးလို့ရှင်ဒါဒုတိယမြောက် album ပါပဲအမုံအရင်တော့ပင်းရဲဆိုတဲ့ album ဖတ်ပြီးတယ်ဒါပေမဲ့အမုံအဲ့လောက်ထိဘာမှဟို DVD လည်းမထွက်ခဲ့ဘူးပေါ့နော်ဘာလို့ဆိုအဖွဲမှာရှိနေတာအဲ့ချိန်တော့ global မှာရှိနေတာဆိုတော့အဲ့တော့2014ကစတယ်မင်းပေးတဲ့ချစ်ပြီးဒါဒုတိယမြောက် album မှာရှင်ဟုတ်100 times. So let me, oh let me redeem myself.